ချီလီနိုင်ငံမှာကွန်ကရစ်အလွှာထက်ထက်လောင်းပြီးတဲ့ AI မြင်ရင်တုနည်းပညာသုံးပုံလေးစက်ရုံနဲ့ 3D ပုံစံကွန်ကရစ်လောင်းပြီးတော့အိမ်တစ်လုံးကိုဆောက်လုပ်နေတာဖြစ်ပါတယ်ဒီကွန်ကရစ်လောင်းပုံနှိပ်ဆက်ရုပ်သုံးပြီးတော့ဆောက်ထားတဲ့ဒီရင်ကလက်တင်အမေရိကန်နိုင်ငံမှာပထမအဦးဆုံးဖြစ်တယ်လို့ BOBO တက္ကသိုလ်အဖွဲ့ကဆိုပါတယ်။ Concepcion မြို့ကနေကွန်ပျူတာနဲ့ထိန်းချုပ်ထားပြီးတော့လိုချင်တဲ့ digital နည်းစနစ်ပုံစံအတိုင်းပုံနှိပ်ဆက်ရုပ်ကကွန်ကရစ်အလွှာအစစ်စစ်ကိုလောင်းချပေးပါတယ်။အားလုံးပြီးသွားတဲ့အခါမှာတော့ဒီရင်ကိုမျိုးစေ့အိမ်လို့နာမည်ပေးခေါ်ပါတယ်။အိန္ဒိယတွေကိုပုံနှိပ်ဆက်ရုံနဲ့ကွန်ကရစ်လောင်းမှုဆိုရင်29နာရီကြာတာဖြစ်ပြီးတော့လောင်းထားတဲ့ကွန်ကရစ်အလွှာတွေပေါင်စည်းဖို့တမန်လုံးချေယူတယ်လို့ project director ကဆိုပါတယ်။သူက BOBO တက္ကသိုလ်ရဲ့ဘီသူကဌာနနဲ့အလုပ်အတူတူတွဲလုပ်နေတာဖြစ်ပါတယ်။ဒီဘီသူကဌာနကပုံနှိပ်ဆက်ရုံသုံးပြီးတော့ကွန်ကရစ်လောင်းပြီး PC ဆောက်လုပ်ထားတဲ့ DA ကိုအောက်တိုဘာလမှာထုတ်ဖော်ပြသခဲ့တာပါ။အရေးအကျယ်ဝန်ကအေရီယာ325စတူရန်ပေလောက်ကျဲဝန်ပြီးတော့ဆောက်လုပ်ထားတဲ့နေရာကတော့ပုံနှိပ်ဆက်ရုပ်စီမံကိန်းနဲ့ပတ်သက်တဲ့ပုဂ္ဂလိကဆောက်လုပ်ရေးကုမ္ပဏီတစ်ခုပိုင်းမြေပေါ်မှာဆောက်ထားတာဖြစ်ပါတယ်။အရေးကုန်ကြစရိတ်တွေနဲ့ယုံကြည်စိတ်ချရမှုတွေနဲ့ပတ်သက်ပြီးတော့တက်သေးပြဖို့ကြံနေသေးပေမဲ့ BOBO တက္ကသိုလ်ဝန်ထမ်းဂါစီယာကတော့ဒီကွန်ကရစ်လောင်းဆက်ရုပ်နည်းပညာက300လွယ်ကူပါတယ်လို့ဆိုပါတယ်။Es una tecnología bien revolucionaria porque cambia ဒီနည်းပညာကတမယိုးကျစောင့်နေကြပုံစံကိုပြောင်းလဲပေးတယ်လေစောင့်မဲ့အစီအစဉ်တွေဆွဲရတယ်ဘဲပစ္စည်းတွေလိုလဲလိုတဲ့ပစ္စည်းတွေအများကြီးဝယ်ရတယ်နောက်ချိန်ကုန်နဲ့စောင့်မဲ့မြေအတွက်ပြင်ဆင်ရတယ်ဒါကြောင့်မို့ဒီကွန်ကရစ်လောင်းပုံနှိပ်ဆက်ကလုံးဝကွဲထွက်နေတဲ့စောက်လုံးကြီးတစ်ခုပါပဲဒီ AI ဉာဏ်ရည်တုနည်းပညာသုံးကွန်ကရစ်လောင်းဆောက်လုပ်ထားတဲ့စီမံကိန်းဟာ AI ဆောက်လုပ်တဲ့နေရာမှာအသုံးဝင်လာနိုင်တယ်လို့ Garcia ကဆိုပါတယ်ရှင်ကျွန်မလိမ္မာပါ